Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့မှာတော့ဗောနော်ဒီမနေ့ကဒီ UNG ဝင်ကြီးနေဒီ KNU ရာထူးကြီးတဲ့လူတွေဗောနော်ဒီဂျပန်နိုင်ငံမှာသွားရောက်ပြီးတော့ဂျပန်ဝင်ကြီးနေသွားပြီးတွေ့ဆုံတဲ့ဟာကိုဗောနော်တနိုင်ငံလုံးလည်းသိပြီးသားဖြစ်ပါတယ်เนาะအဲ့ဒီပုံမှာအခုကျွန်မင်းကဘယ်လိုမျိုးပြောထားလဲဆိုတာကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့သူ့ရဲ့ဗီဒီယိုကိုမကြည့်ခင်မှာကျွန်တော်တို့ဒီမနေ့မှာတက်လာတဲ့သတင်းတစ်ချက်ကိုသွားပြီးမှ reaction လုပ်ကြည့်လာเนาะဟုတ်ကဲ့ပထမအဆုံးသတင်းရတော့ဗောနော်ရန်ကုန်နဲ့မန္တလေးတို့တွင်လစ်စစ်ပြီးအလဲကျရရှိသည့်စနစ်မဟုတ်တော့ဘဲလုံးဝမီးမရရှိတော့သည့်အခြေအနေတို့ရောက်ရှိနေဟုဆိုတဲ့အဲ့တော့အလဲကျတော့မဟုတ်တော့ဘူးနော်လုံးဝမီးမရတော့မယ့်အခြေအနေမှာရှိနေပါရဲ့နော်နောက်ထပ်သတင်းတစ်ပုဒ်ကတော့နိုင်ငံတော်ဝန်တိုက်ပွဲများတွင်စစ်ကောင်စီကတရုတ်နိုင်ငံလုံးဒရုန်းယာကြီးဝယ်ယူအသုံးပြုနေပြီးကပ္ပါစာစစ်ရုံများတွင်တီချာယူနစ်ဖွဲ့စည်းကဒရုန်းပုံများကိုအမြောက်များတီးသန့်စတင်ထုတ်လုပ်နေပါတယ်တဲ့အဲ့တော့ဒရုန်းတွေရဲ့အာသာချက်ကိုသူတို့သိပြီးမှအခုဒရုန်းတွေလုံနေကြတယ်နော်ဒါပေမဲ့လည်းအချိန်တိုင်ရင်တော့ PDF တွေကိုအလူပေးမဲ့ဒရုန်းတွေပဲဖြစ်သွားမှာပါနော်ခေနရဒရင်ဘုတ်ကတော့ဒုသမရဦးဟင်နရီဘန်တီကိုရာထူးမဖယ်ရှားပြီးနောက်စစ်ကောင်စီကအကြေချုပ်ထားရှိပါတယ်တဲ့နော်အဲ့တော့ဦးဟင်နရီဘန်တီကိုမသူတို့ကနေသူတို့တပါရာထူးကနေဖယ်ရှားလိုက်တာပေါ့နော်ဒီအမပထမနှုတ်ထွက်တာလို့ပြောတာပေါ့နော်အခုကဖယ်ရှားလိုက်ပြီပေါ့နော်ဖယ်ရှားတယ်ဆိုတော့ရေးထားတယ်ပေါ့နော်အဲ့တော့အကြေချုပ်လက်ချထားတာကိုတွေ့ရပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီခစ်တစ်ကတင်ဆက်ထားတဲ့ဒီတရုတ်နိုင်ငံထုတ်ဒီကားတွေပေါ့နော်စစ်ကားတွေဟာမြန်မာပြည်မှာဘယ်လိုမျိုးသူတို့ပြန်ပြီးမှ Twitch Jazz ထုတ်လုပ်နေလဲဆိုတော့အကြောင်းရယ်တခြားသတင်းတွေချုပ်သွားပြီးမှကြည့်လိုက်အောင်နော်များစွာတွေ့ရှိရကြအောင်အစီရင်ခံစာထဲမှာဆိုထားပါတယ်တရုတ် Sinotrack ကုမ္ပဏီမှာဂျာမန်ကုမ္ပဏီဖြစ်တဲ့ Triton SC ကရင်းနှီးမြှုပ်နှံမှုတွေရှိနေတယ်လို့လည်းဆိုထားပါတယ်မြန်မာစစ်တပ်နဲ့တရုတ်ကုမ္ပဏီ Sinotrack ရဲ့ထိတွေ့ဆက်ဆံမှုတွေဟာဘလို့ပဲမဟုတ်ကြောင်းညှင်းဆုံမှုတွေရှိနေပေမဲ့လည်းစိုးစုကျွလွန်တဲ့ရက်ဆက်ကြမ်းကြုတ်တဲ့ရာဆွေးမှုတွေနဲ့ဆက်နွယ်နေဆဲဖြစ်တယ်လို့လည်းဆိုထားပါဗျ။မြန်မာစစ်တပ်နဲ့ဆက်နွယ်နေတဲ့တရုတ်ကုမ္ပဏီတွေနဲ့အခြားသက်ဆိုင်သူတွေဟာစစ်သုံးမော်တော်ယာဉ်တွေမြန်မာစိုးစုကိုပေးပို့ထုတ်လုပ်မှုတွေကနေတဆင့်စစ်တပ်ရဲ့မြန်မာနိုင်ငံတွင်စစ်ရာဆွေးမှုတွေနဲ့လူသားမျိုးနွယ်ပေါ်ကိုကျွလွန်တဲ့ရာဆွေးမှုတွေကိုကူညီပံ့ပိုးပေးနေတယ်လို့လည်းဆိုထားပါဗျ။အဲရာဆွေးမှုတွေမှာတာဝန်ရှိတဲ့အလျောက်လက်ရှိစစ်အုပ်စုနဲ့ပူးပေါင်းလှုပ်ဆောင်နေတဲ့စီးပွားရေးမှန်သမျှကိုအမြန်ဆုံးအဆုံးသတ်ဖို့တောင်းဆိုကြောင်း JFN ကတောင်းဆိုထားပါတယ်ရှင်။အလတ်တင်ဆက်ပေးခြင်းတဲ့တဲ့တဲ့ပုတ်ကတော့ဂျပန်လွတ်တော်အမတ်တွေနဲ့ဝန်ကြီးချုပ်ဟောင်းရှင်ဆိုအာဘေရဲ့ဇနီးဖြစ်သူကဂျပန်နိုင်ငံမှာရောက်ရှိနေတဲ့အမျိုးသားညီညွတ်ရေးဆိုရာ NUG ဝန်ကြီးဒေါက်တာဇဝေဆို KNU ဥက္ကဋ္ဌ KNBB ဥက္ကဋ္ဌနဲ့ CNF တို့ကတာဝန်ရှိသူတွေကိုတွေ့ဆုံခဲ့လို့သိရှိရပါတယ်NUG ဝန်ကြီးဒေါက်တာဇော်ဝေဆို KNU ဥက္ကဋ္ဌဘရိုစောကွယ်ထွင်း KNBB ဥက္ကဋ္ဌခိုးတဲ့ CNF ကအတွင်းမှုတို့ပါဝင်နေຫນွေဦးတော်လှန်ရေးမဟာမိတ်အင်အားစုတွေဟာဂျပန်ပါလီမန်မှာလွှတ်တော်အမတ်တွေနဲ့တွေ့ဆုံခဲ့တယ်လို့ကွယ်လွန်သူဝန်ကြီးချုပ်အောင်ရှင်ဆိုအာဘေးရဲ့ဇနီးဖြစ်သူနဲ့လည်းတွေ့ဆုံခဲ့လို့သိရှိရပါတယ်။အဲလိုတွေ့ဆုံမှုနဲ့ပတ်သက်လို့ NUG ဝန်ကြီးဒေါက်တာဇော်ဝေဆိုပြောဆိုတာကတော့ဂျပန်နိုင်ငံကတော်လှန်ရေးအတွက်တကားစပ်ပွင့်လာတဲ့အနေအထားကိုမြင်ရတယ်ဆိုတာကိုသတင်းစကားပါးကျင်တယ်လို့လည်းဆိုပါတယ်။ဒါအပြင်ကရင်မျိုးသားစီယုံ KNU ကရဘရိုစောကွယ်ထွင်းဟာကရင်ဒီအမျိုးသားတိုးတက်ရေးပါတီ KNPB ဥက္ကဋ္ဌခိုးရယ်နဲ့အတူမေလ14ရက်နေ့မနေ့စနေနေ့လောက်မှာဂျပန်နိုင်ငံသားဒုတိယဝန်ကြီးမစ္စတာကိုမူရာမဆာဟီရိုနဲ့တွားရောက်တွေ့ဆုံပြီးမြမရေးတွေ့ဆုံဆွေးနွေးခဲ့လို့လည်းသိရှိရပါတယ်ရှင်ဟုတ်ကဲ့ဒီဂျပန်နိုင်ငံမှာဒီ NUG ဝန်ကြီးတွေတွားတွေ့ဆုံတဲ့ကိစ္စကိုကျော်မင်းမင်းကဘယ်လိုမျိုးအကြောက်ကန်ညင်းထားလဲဆိုတာတစ်ချက်တော့တော့ကြည့်အောင်နော်ဘာလို့ဆိုတော့ကျွန်တော်အလုပ်တော်တော်လေးကိစ္စလေးရှိသွားလို့ပါတချို့တွေရောသိပါတယ်ဘာလို့ကျွန်တော်ဒီလိုပြောလဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းခင်ရောသိပါတယ်ဂျပန်ကိုကျွန်တော်လည်းသွားခဲ့ပါတယ်သွားခဲ့ပြီးတော့အဲ့လွတ်တော်တဲကိုကျွန်တော်ကိုယ်တိုင်လည်းရောက်ခဲ့တဲ့သူဆိုတော့ဂျပန်ရောက်ရင်သူတို့ဘာလုပ်မလဲနောက်တစ်ခါဂျပန်ကလွတ်တော်တိုင်ဝမ်နဲ့ဆိုရင်သူဘာဆုံးမလဲပြောအဲ့ဒါရရဲ့ဆိုကျွန်တော်တို့လည်းခံမှန်းနိုင်ပါတယ်သိပါတယ်ခံမှန်းလို့ရတယ်ပေါ့နော်သိတယ်မို့ခံမှန်းလို့ရတယ်ပေါ့ဘာလို့သူတို့သွားတွေ့တဲ့အထက်ကတချို့ကကျွန်တော်လည်းတွေ့ခဲ့တဲ့လူတွေဖြစ်နေတယ်ဒါကြောင့်မလို့တိတ်ပြီးတော့ဟိုကျွန်တော်တို့ကဒါဆိုရင်ဘာတွေထွက်လာနေလဲဆိုတော့သိတာပေါ့နော်ပြီးတော့ဒါတော့ဇော်ဝေဆိုအုပ်စုတွေ KNPB တို့ KNU KNPB တို့ KNU တို့အုပ်စုတွေအဖွဲ့တွေကဂျပန်ကိုအသေးအတန်တလောက်သွားနေခြင်းအကြောင်းရယ်ဘာကြောင့်လဲဆိုတော့သူတို့တော်တော်လေးသူတို့မှလည်းဘေးကျန်တဲ့ချက်တွေ့နေဖို့ရပါတယ်ဂျပန်သွားပြီးအခုကြီးတောင်းကြပါဦးဒီကဂျပန်ကိုသွားပြီးကြီးတော့သူတို့ဘာတွေပြောခဲ့ကြလဲဘာတွေပြောခဲ့ကြလဲဆိုတော့ကျွန်တော်ပထမဆုံးတစ်ခုပြောချင်တာဒေါက်တာဇော်ဝေဆိုပေါ့ဒေါက်တာဆန်းစုကြည်ကိုဖမ်းထားတာဒေါက်တာဇော်ဝေဆိုများလားမသိဘူးနော်ကျွန်တော်အဲ့လိုမြင်မိတယ်ဘာလို့ဒေါက်တာဇော်ဝေဆိုကဒေါက်တာဆန်းစုကြည်ကိုဖမ်းထားတဲ့လူများဖြစ်နေသလားပေါ့နော်ဘာလို့လဲလို့ကောင်းတွေ့မယ်လေဘာလဲနတ်ဆာကဖန်တာမဟုတ်ဘူးလားဒေါက်တာဆိုးစုကြီးကိုနတ်ဆာကဖန်တာဘာလို့ဒေါက်တာဆိုးစုကိုဒီကောင်ပြောရလဲပေါ့ဘာလို့ဒေါက်တာဆိုးဝေဆိုးကဒေါက်တာဆိုးစုကြီးဖန်တာဖြစ်နိုင်ဖြစ်သလားမသိဘူးလို့ပြောတယ်လဲဆိုရင်ဂျပန်မှာဝင်ကြီးရပြီလို့ဂျပန်ကလွတ်တော်အမှတ်ကြီးဘာညာလေးပေါ့ဗျာသူတို့ပြောချင်တာဂျပန်လွတ်တော်အမှတ်ကြီးကဂျပန်နေအတိုင်းဝဂျပန်ဘက်ကပေါ့ဗျာ
သူတွေ့တာလွတ်တော်မှတ်တွေတွေ့တယ်သူတို့တွေ့တယ်မှာလွတ်တော်မှတ်တွေပါတယ်နောက်သူဝင်းချိုဟောင်းရှင်းစိုးအဘေးဇနီးနဲ့အဖွဲ့တွေ့တယ်နောက်မြန်မာ NPO အဖွဲ့ရှိတယ် NPO မြန်မာနဲ့ပတ်သက်တဲ့ NPO အဖွဲ့ရှိတယ်အဲ့ဒီအဖွဲ့တွေနဲ့သူတွေ့တယ်ဂျပန်အစိုးရကတော့သူတို့လက်ခံမတွေ့ဘူးသူတို့ဆိုတာဥစ္စာဝန်ဆိုးပါတဲ့ဟာကိုဂျပန်အစိုးရလက်ခံမတွေ့ဘူး KNPB နဲ့ KNU ဥက္ကဋ္ဌကတော့ဂျပန်အစိုးရနိုင်ငံခြားရေးဝန်ကြီးဌာနကလက်ခံတွေ့တယ်အဲ့လိုကွာတယ်အဲ့လိုလေတော့နည်းနည်းကွာတယ်ပေါ့နော်ဆိုတော့ထားပါတော့အဲ့မှာဂျပန်လွတ်တော်မှတ်တွေကဒေါင်ဆတ်စုကြီးနဲ့ပတ်သက်ပြီးဒေါက်တာဇော်ဝေဆိုးကိုမေးတယ်တဲ့မေးတယ်ဆိုပြီးတော့ဒေါက်တာဇော်ဝေဆိုးကအဲ့မှာသူ့ရဲ့ NUG ရဲ့ဟိုဘက်တော်လိုင်းတွေ့တဲ့ပုံမှာသူကပြောတယ်ပေါ့ဗျာပြောတော့ဘယ်လိုပြောလဲဆိုတော့ဂျပန်နိုင်ငံကလူတွေအားတဲ့သူဟိုဒေါက်ဆတ်စုကြီးရဲ့ဒေါက်ဆတ်စုကြီးရဲ့အခြေအနေကိုမေးကြတယ်တဲ့ဒေါက်ဆတ်စုကြီးနဲ့ပတ်သက်တဲ့မေးခွန်းတွေမေးတယ်ဆိုတော့မသိဒေါက်တာဇော်ဝေဒေါက်ဆတ်စုကြီးရဲ့သားကြနေတာမသိဒေါက်ဆတ်စုကြီးကိုဒေါက်တာဇော်ဝေဆိုးကဖမ်းထားတယ်လို့ပဲဟိုဂျပန်လွတ်တော်မှတ်တွေကလည်းငြိမ်ညာသွေးနှိမ်ပါလွန်းလာလားတော့မဟုတ်ဒေါက်တာဇော်ဝေဆိုးကပဲလိုရတဲ့ပုံပြောတာလားတော့ကျွန်တော်မသိဘူးဒေါက်တာဇော်ဝေဆိုးကဒေါက်ဆတ်စုကြီးကြောင့်တော့မေးတော့ဘာဖြစ်နိုင်မှာလဲဗျာမေးတယ်ဆိုပဲဒေါက်တာဇော်ဝေဆိုးကတမသူဟိုဘာလဲခေတ်သစ်မီဒီယာမှာဒေါက်တာဇော်ဝေဆိုးအကြီးကြီးပြောလိုက်တယ်ဟာဒေါက်ဆတ်စုကြီးနဲ့ပတ်သက်ပြီးဂျပန်ကကျွန်တော်မေးတယ်မေးခွန်းရှိတယ်ဒေါက်ဆတ်စုကြီးဘာမှရှိတယ်လဲဆိုတာသိသလားတဲ့ဒေါက်ဆတ်စုကြီးအချိန်ဘလို့ရှိတယ်လဲဒါနဲ့ပတ်သက်ပြီးသူတို့မေးခဲ့တယ်တော့မေးခဲ့တယ်ဒေါက်ဆတ်စုကြီးနဲ့ပတ်သက်ပြီးတော့သူတို့အရင်စိုးရင်အကြောင်းသူတို့တည့်ရဲချမ်းမရဲစိုးရင်နေဆိုတဲ့အကြောင်းလုံရွေးစိုးရင်နေဆိုတဲ့အကြောင်းနေအဲသူဘလို့နေသားမှာအခုရှိနေတယ်လဲဆိုတာတခြားမသိရတဲ့နေသားမျိုးဖြစ်တယ်ဒါကြောင့်ပိုးစိုးရင်နေဆိုတဲ့အကြောင်းနေအာ NUG အတွက်ဒေါက်ဆတ်စုကြီးကခေါင်းဆောင်ဖြစ်တယ် NUG ကNUG ကခေါင်းဆောင်အတွက်အမြဲတမ်းစုံစမ်းနေတယ်စူးစမ်းနေတယ်အမြဲတမ်းစိုးရိမ်ပွဲနေဆိုတာကိုဖြေခဲ့တယ်ပေါ့ဂျပန်လူတွေမေးတာဒေါက်ဆတ်စုကြီးနဲ့ပတ်သက်လို့ကျန်းမ်းမှာရှိရလားအဆင်ပြေရလားဘယ်မှာထားလဲမသိဘူးအာကျန်းမ်းမှာရေးရဘာဖြစ်လဲစိတ်ပူတယ်စသဖြင့်ဘယ်မှာရှိနေလဲစသမေးရမေးကိုဒေါက်တာဇော်ဝေဆိုးကိုမေးအောင်ဒေါက်တာဇော်ဝေကဒေါက်တာဇော်ဝေဆိုးကနတ်ဆာကဝန်ကြီးမှာမဟုတ်တာဂျပန်လူတွေပဲဟိုမေးတဲ့လွတ်တော်မှတ်တွေပဲညင်ညင်သူနှိမ့်လာလားဒေါက်တာဇော်ဝေဆိုးပဲပလီတာတော့ကျွန်တော်မသိဘူးခမည်းတော်ပဲစဉ်းစားကြည့်ဗျာခမည်းတော်အနေနဲ့ခမည်းတော်ပြုစုကြောက်လို့စဉ်းစားကြည့်ဒေါက်ဆတ်စုကြီးမှာရှိတယ်လဲဆိုတဲ့မေးခွန်းကို NUG ကိုမေးမလားနတ်ဆာကောက်ကိုမေးမလားတကယ်တမ်းမေးရမေးခွန်းကပြောတာနော် NUG ကိုမေးရမလားနတ်ဆာကောက်ကိုမေးရမလားအဲ့တော့နတ်ဆာကောက်ကိုမေးရမယ်မေးခွန်းကို NUG ကိုသွားမေးပြီဆိုတော့အဲ့မေးတဲ့မေးခွန်းက round question ပဲ right person မဟုတ်ဘဲနဲ့ round question ဖြစ်သွားတာဆိုတော့ကျွန်တော်စဉ်းစားတော့အော်လို့ဂျပန်ကလူတွေပဲညံ့တာလားဟိုဒေါက်တာဇော်ဝေဆိုးပဲပတ်လီရတာတော့ကျွန်တော်မသိဘူးဘာလို့လဲဆိုတော့ NUG ဘက်ကိုသွားမေးကြတဲ့ကသူတို့အဖြေမရအောင်ဆိုတော့သူတို့တည်ရမှာပေါ့ NUG ရဲ့လူတွေဖန်ထားတာမှမဟုတ်တာလောလောဆယ်ဖန်ထားတာထောင်ထဲထဲတာနတ်ဆာကထဲထဲတာလေအဲ့တော့နတ်ဆာကလူတွေမေးရမှာပြောအဲဂျပန်လွတ်တော်မှတ်တွေနေအရန်သိချင်ဒေါင်ဆန်းသူကြီးဘာမှရှိသလဲဘလို့ထားသလဲကျန်းမာရှိလားဆိုတော့သိချင်နတ်ဆာကကိုအီးမေးလ်လေးနဲ့လှမ်းပို့မေးနတ်ဆာကနိုင်ငံခြားရေးဝန်ကြီးဌာနထိုင်အောင်ပြန်အောင်ဖြေဦးမယ်ကျန်းကျန်းမာမှာရှိပါတယ်အစားတောက်တွေကောင်းမထည့်ပါနဲ့ဒီရပတ်စင်ပုံမှန်သွားတွေးဆုံလမ်းစဉ်ပုံမှန်တွေးဆုံပြီးတော့သူ့ရဲ့လိုချင်တွေမေးမြန်းပေးနေပါတယ်ကျန်းမာရေးအမြန်ဆောက်ဆုံးမှုလုပ်ပါတယ်ဒေါင်ဆန်းသူကြီးကျန်းကျန်းမာကောင်းမှုရှိပါတယ်လောလောဆယ်တော့နေပြီးတော့ကျန်းထောင်ထဲမှာရှိပါတယ်သူ့မို့တနေရာမှာရှိပါတယ်ဆိုတာမျိုးဖြေကောင်းဖြေမှာပေါ့ဗျာမနေရာမှာဖြေရင်တော့သူကောင်းကောင်းမှုရှိချင်ပြန်ဖြေပြမှာပေါ့ခမရလေနတ်သားကမေးရမယ်ကိစ္စကိုဒေါင်ဆန်းသူမေးတယ်ဆိုလေခမရအဲ့ဒီဂျပန်မေးတဲ့သူတွေရဲ့ဘသူလေးမေးလဲကျွန်တော်မသိဘူးမေးတဲ့သူတွေရဲ့ညာရဲ့ညာသွေးကိုကျွန်တော်တော်တော်လေးပြောမိတယ်ကျွန်တော်တို့နဲ့တွေ့တော့ကဂျပန်လွတ်တော်မှတ်တွေကရှင်းရှင်းလေးဒေါက်ဆတ်စုကြီးနဲ့ပတ်သက်လို့မေးခွန်းအများကြီးမေးသလားမေးအများကြီးမေးဘူးအများကြီးမေးဘူးတကယ်အများကြီးမေးဘူးနတ်ဆာကဒေါက်ဆတ်စုကြီးမှတာလျင်ဆိုတဲ့အားမျိုးမမေးဘူးသူတို့ကမြန်မာနိုင်ငံနိုင်ငံထွက်ပေါက်ကိုဘလို့ထွက်ရမလဲဆိုတာမျိုးဘလို့ထွက်တဲ့လေဘလို့ပုံစံလုတ်တဲ့လေဘလို့ဘာဖြစ်တဲ့လေအတကူကနတ်ဆာကနဲ့အန်ဂျီကြီးကမှဆွနေနိုင်တဲ့လမ်းကြောင်းတွေဖော်ဖို့မသိဘူးလားစသဖြင့်ဒီလိုရှုထောင့်မျိုးတွေဆိုတည်ပြီးမေးသွားတာတချိန်ကျတော့စာအုပ်တွေပြန်ရေးပါပါရေးပါပါခင်ဗျားတို့ဟိုစာအုပ်လေးကျွန်တော်ရေးမယ်ခက်တာအဲ့ဒီဟာတွေကိုကျွန်တော်ပြန်ပြီးတော့ဟိုဘာခေါ်ပြောဆိုနှုတ်ပြန်လိုက်ပြီးတော့အသေးစိတ်ပြန်အချောပြန်ရေးဖို့ကကျွန်တော်အချိန်ကျွန်တော်ရဲ့အားတဲ့အချိန်နဲ့ဆိုရင်တော့လက်ရှိကျွန်တော်ရဲ့တနေ့တနေ့ကုလသမဂ္ဂဟိုအထွေထွေမှုချုပ်တဲ့တော့ကျွန်တော်အလုံများနေသလားလို့မေးရလောက်အောင်ကိုအပေါ်ပြောတာနော်အပေါ်ပြောတာမေးရလောက်အောင်ကိုများနေတဲ့ခါစာရေးဖို့ challenge ရန်နေရအဲ့လိုဖြစ်နေဆိုတော့တချိန်စာအုပ်ရေးမယ်အဲ့ကြိုင်ခင်ဗျားတို့တို့ဘာတွေမေးတယ်အဓိကတို့ဘာအဓိကသိချင်တာတို့ဘာဘာဖြစ်တော့ရှိတယ်တို့အဓိကသိချင်တာရှင်းရှင်းလေးရွေးကောက်ဘရော့လုံးနိုင်တယ်ချက်ရေးဘရော့လုံးပါတယ်ပြီးတော့နာဇာကဘက်ကဒီထုတ်စစ်စင်မှုတွေရတန်းရပ်ဖို့လိုအပ်တာလေတချို့ရရှော့ဖို့တင်နေဆိုတော့ဒါမျိုးတွေပဲတော့မေးတာဒေါက်ဆာသူကြီးမပိုင်တော့ကျွန်တော်တို့ဘာဖြစ်လဲတခုမှမမေးဘူးလို့ကြီးဒေါက်ဆာကြီးကြမ်းမရေးပါအော်ဒေါက်ဆာကြီးချင်းကြီးကောင်းရင်လားစင်ပြေးလားခင်ဗျားတို့ဘလို့ကြားလဲဒါတော့မေးတာတို့တို့ကတော့ NUG ဘက်ကမဟုတ်တဲ့ဒီမှာပြည်တွင်းမှာနေတဲ့သူတွေကိုမေးတာကဒါဖြစ်နိုင်ခြင်းရှိသေးတယ်နာဇာကကိုမေးတာကိုမေးရင်တော့ကျွန်တော်တို့ပြည်တွင်းမှာနေတဲ့လူမေးရင်တော့ဒါထွက်တယ်ဖြေရမှန်းလို့ရတယ်ပေါ့ဗျာဆိုတော့အဲ့ကလေးကတော်တော်ဆိုဝေဆိုပလီလာမပလီလာစဉ်းစားကြည့်လို့ခင်ဗျားတို့ကခင်ဗျားတို့ကဂျပန်လွတ်တော်အမတ်တယောက်ဖြစ်တယ်ဂျပန်ကိုယ်စားလှယ်တယောက်ဖြစ်တယ်ဆိုရင်ကဲဒါကတော့ကျွန်မရဲ့ပလီပလာတွေဆိုတော့ထပ်ပြီးနားမထောင်တော့ဘူးเนาะ okay နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနမနေ့ကဒီခစ်တင်မှာတော်တော်လေးဟော့သွားတဲ့သတင်းတစ်ပုဒ်ဖြစ်ပါတယ်เนาะဘာလဲဆိုတော့တရုတ်နိုင်ငံကဒီမြန်မာပြည်ကိုစစ်ကျူးကျော်မယ်ဆိုတဲ့ဟာဗောနအဲ့ဒါခစ်တစ်ကတော့အချက်လက်နဲ့ချပြခဲ့ပြီဗောနအဲ့ဒီအကြောင်းကိုကျော်စိုးကဘယ်လိုညင်းထားလဲဆိုတော့ချက်လောက်သွားပြီးမှ reaction လုပ်ကြည့်လိုက်အောင်เนาะကျွန်တော်ဗောလက်ကင်တော့ဗောလက်ကင်တော့မြူရာကမနေ့ကသူရေးတာတွေ့ရတယ်မနေ့ကအခြားရှေ့ရနေ့ကလည်းရေးပြ
ဘာလဲဆိုတော့မြန်မာနိုင်ငံကိုတရုတ်စစ်တပ်ဖွံ့ဖြိုးကျူးကျော်နိုင်တယ်ဆိုပြီးတော့တရုတ်မီဒီယာတွေကဖော်ပြတယ်အဲ့လိုရေးတယ်ရေးတယ်ပေါ့ဗျာအဲ့လိုရေးတယ်အဲ့တော့ကျွန်တော်ကလည်းဒီတရုတ်စာကျွန်တော်နားမလည်ဘူးဗျာအဲ့တော့တရုတ်ဘာသာကိုကျွန်တော်ကနားမလည်တော့တရုတ်ဘာသာကျွမ်းကျင်တဲ့သူတွေနဲ့ပြည်ဒီနိုင်ငံတရုတ်နဲ့ပတ်သက်ပြီးဒီနိုင်ငံရေးကိုလေ့လာတဲ့သူတွေပေါ့သူတို့ကိုကျွန်တော်မေးတယ်အတရုတ်အစိုးရနဲ့ဆက်ဆက်တဲ့မီဒီယာတွေသို့မဟုတ်တရုတ်နိုင်ငံမှာရှိတဲ့မီဒီယာတွေကမြန်မာနိုင်ငံကိုတရုတ်စစ်တပ်ကကျူးကျော်နိုင်တယ်လို့သတင်းဖော်ပြတာတွေရှိလားကျွန်တော်မေးပါတယ်လက်ရှိဒီတရုတ်ဘာသာစကားကိုနားလည်တဲ့သူအဲ့ဒီပုံကိုမေးတယ်နောက်တစ်ခုကကျွန်တော်တရုတ်နိုင်ငံမှာရှိတဲ့မြန်မာစာတင်တဲ့ပုံကိုကျွန်တော်မေးပါတယ်အော်ဒီသူတို့ရဲ့ဒီဖော်ပြထားတဲ့မီဒီယာတွေမှာအဲ့လိုတကယ်ဖော်ပြခဲ့တာရှိလားသူတို့ကလည်းလေးလာတယ်လေးလာကမှသူတို့ကလည်းမတွေ့ဘူးမရှိပါဘူးတဲ့အဲ့လိုမျိုးရေးသားထားတာမတွေ့ပါဘူးနောက်တဲ့ကျွန်တော်တို့အဲ့လိုကထပ်ပြီးတော့ကျွန်တော်တို့ပါဟိုထုတ်တကယ်ထုတ်လွှင့်ခဲ့တာမှန်ကျွန်တော်ထပ်ပြီးတော့ဒီအင်္ဂလိပ်ဘာသာနဲ့ဆက်ပြီးတော့ကျွန်တော်တို့ဒါကျွန်တော်တို့လေးလာတယ်ပေါ့ဗျာလေးလာတဲ့အခါမှာလည်းအဲ့လိုရေးသားတခုမှမတွေ့ဘူးအဲ့တော့ဒီပြည်ပမှာရှိတဲ့နိုင်ငံကသတင်းဌာနတွေကလည်းမြန်မာနိုင်ငံကိုတရုတ်စစ်တပ်ဝင်ရောက်ကျူးကျော်နိုင်တယ်ဆိုတဲ့စကားရဲ့လုံးဝไอ้กองเนี่ยปัดตัดอ่ะไอ้อันเนี่ยปัดตัดได้อ่ะยีตัดอ่ะลงอ่ะไม่ตื้อลงอ่ะไม่ตื้ออัจฉาတော့ဒီအခြားတော့ဒီပြည်ပနိုင်ငံတွေတနည်းအားဖြင့်အမေရိကန်တို့ဟလာအခြားတော့နိုင်ငံတွေပေါ့နိုင်ငံတွေကနေပြီးပြေးချအစိုးရတော့အဲ့အစိုးရကနေကထောက်ပံ့တာလေလက်ရှိပြည်တွင်းမှာမြန်မာလိုရေးတဲ့မီဒီယာတွေတနည်းအားဖြင့်ကျွန်တော်တို့ RFA လို့ရှိတယ် BBC လို့ရှိမှာအခြားတော့ဗျာအခြားတော့ကျွန်တော်တို့မီဒီယာတွေရှိပါတယ်အဲ့ဒီမီဒီယာတွေကလည်းยีตัดอ่ะไม่ตื้อဘူးပြီးကျွန်တော်တို့နိုင်ငံတကာသတင်းပေါ့အင်္ဂလိပ်လိုနဲ့အင်္ဂလိပ်လိုဖော်ပြထားတဲ့နိုင်ငံတကာသတင်းမှာလည်းအဲ့လိုမျိုးဖော်ပြထားလုံးဝမတွေ့ဘူးအဲ့တော့သူတို့ကြားနေဖော်ပြတာဆိုလို့ဒီခစ်တဲ့ပါဗျာပြည်ပလက်ကင်တို့ခစ်တဲ့သတင်းစာတစ်ခုပဲတွေ့ရတယ်သူတို့ရဲ့ဒီရေးသားမှုကိုကျွန်တော်တင်ပြပေးပါမယ်အဲ့တော့ဗျာသူတို့အနေနဲ့မင်းအောင်လိုင်ကလည်းမြန်မာနိုင်ငံအတွင်းအတွင်းမင်းအောင်လိုင်ကလည်းမြန်မာနိုင်ငံအတွင်းအခြေအနေများထိန်းသိမ်းတာညမရှိတော့လင်တရုတ်စစ်တပ်ကကျူးကျော်ဝင်ရောက်နိုင်တယ်လို့တရုတ်စိုးရပါမီဒီယာတခုကချိန်ချောက်တယ်ဆိုတဲ့ခေါင်းစဉ်နဲ့ရေးသားထားတယ်ဘာစသဖြင့်သူကလည်းရေးတော့ခစ်တဲ့ကအဲ့တော့သူတို့ရေးသားထားတဲ့ဟာတွေကိုသူတို့မီဒီယာကကျွန်တော်လေ့လာတယ်လေ့လာတဲ့ခါမှာကျွန်တော်မတွေ့ဘူးလုံးဝမရှိဘူးသူတို့ကသူကျော်စိတ်ကွင်းရင်ဆိုင်ပြီးတော့ဒါကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့နိုင်ငံသားတွေတရုတ်နိုင်ငံသားတွေကိုမုံဒီတနည်းအားဖြင့်ဒီတရုတ်မြန်မာနိုင်ငံမှာရှိတဲ့မြန်မာပြည်ပေါ်ကတရုတ်နိုင်ငံသားတွေရှိမယ်ပြီးကျွန်တော်တရုတ်နိုင်ငံကနေမြန်မာနိုင်ငံကိုရောက်နေတဲ့တရုတ်နိုင်ငံသားတွေရှိမယ်အဲ့တော့အဲ့ဒီနှစ်ခုကြားပေါ့နှစ်ခုကြားမှာတရုတ်မုံဒီဝါရာကိုသူတို့ရိုက်ထည့်လိုက်တာတရုတ်မီဒီယာတွေမှာအဲ့ဒီလိုရေးသားထားတာလုံးဝမရှိဘူးကျွန်တော်တို့ကိုယ်တိုင်လည်းပြောပါမယ်ရေးသားထားတယ်တရုတ်ဆိုရကတော့ဟလာဒီမြန်မာတရုတ်စစ်တပ်ကတော့မြန်မာနိုင်ငံဝင်ရောက်ကျူးကျော်ဖို့အတွက်တရုတ်မီဒီယာရေးသားထားတယ်လို့ကျွန်တော်ကလည်းတရားဝင်ပြောပါမယ်သူတို့ဘက်ကထုတ်ပြန်နေဆိုတော့ကျွန်တော်တို့ကဒီအချိန်တွေကိုကျွန်တော်ပြည်သူလူထုသိအောင်ကျွန်တော်ရှင်းပြပါမယ်သို့တော်လည်းပဲကျွန်တော်လိုက်ရှာတယ်မတွေ့ဘူးလိုက်ရှာတယ်လုံးဝမတွေ့ဘူးအဲ့တော့အကြောင်းအရာတွေပါဗျာကျွန်တော်တို့ဒီ KIA ကအမေရိကန်ကကြောတောင်းတော့ကဖြစ်တယ်အဲ့တော့ KIA ကကျွန်တော်တို့ KIA ကလက်ရှိဒီ UN ပြည်နယ်မှာရှိတဲ့အဲ့မှာဂျိမ်းဘောအုပ်စုတွေရှိတာရောဂျိမ်းဘောအုပ်စုတွေစုပေါင်းပြီးတော့ဒါကျွန်တော်တို့တရုတ်စုအောင်ပြန်ပြီးပုံကံမအောင်စသဖြင့်ပေါ့ဗျာသူတို့အများစွာရေးတယ်အဲ့တော့ခင်ဗျာရှင်းအောင်ပြောပါတရုတ်နိုင်ငံကိုရောက်ဖွေးတဲ့လူတွေအားလုံးသိတယ်ခင်ဗျာမြန်မာနိုင်ငံမှာရှိတဲ့လူတွေတန်း90တန်း60ဆိုတာတရုတ်နိုင်ငံရဲ့ပြည်နယ်တစ်ခုမှနေတိုင်းတဲ့လူကြီးတောင်မရှိဘူးခင်ဗျာရှင်းရှင်းလေးတရုတ်နိုင်ငံကခင်ဗျာလူကြီးရခင်ဗျာတန်းနဲ့ချီရှိတာဗျာမြန်မာနိုင်ငံတော့ခင်ဗျာရှိမြန်မာနိုင်ငံမှာလူကြီးတန်း60ရှိတယ်အဲ့ဒီတန်း60ကတရုတ်နိုင်ငံပြည်နယ်တစ်ခုအဲ့ဒီဗျာရှင်းအောင်ပြောပါမယ်ဗျာခင်ဗျာကလည်းမြန်မာနဲ့ဟာဒီတရုတ်နဲ့ကက်လျက်ရှိတဲ့ယူနန်ပြည်နယ်လောက်တောင်မရှိဘူးဗျာခင်ဗျာကလည်းကျူနယ်ပြည်နယ်တော့မရှိဘူးအဲ့တော့ဗျာသူတို့ဟလာဒီအဓိကတော့ဗျာဒီမြန်မာနိုင်ငံမှာရှိတဲ့တရုတ်နိုင်ငံသားတွေနဲ့မြန်မာနိုင်ငံသားတွေနိုင်ငံသားတွေလူမျိုးရေးပြိပကဖြစ်ဖို့ဒါကျွန်တော်တို့ခစ်တက်ကဒါဆောင်းလိုက်တာဖြစ်ပါတယ်အဲ့ဒီအချိန်နဲ့ပတ်သက်ပြီးတော့ဒါအဲ့ဒီအချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတရုတ်နိုင်ငံမှာရှိတဲ့မြမကြီးလေးလာတဲ့ဆရာမကြီးတယောက်ပေါ့ဗျာဆရာမကြီးတယောက်ကသူ့ရဲ့ဒီ Facebook မှာလည်းသူဖော်ပြတာတွေ့ရပါတယ်အဲ့တော့တရုတ်ရဲ့ဒီခစ်တက်ဖော်ပြရဗျာအဲ့မီဒီယာတွေပေါ့အဲ့မှာအဲ့အားနဲ့ပတ်သက်ပြီးသူကိုယ်တိုင်လည်းရှာပါတယ်သူကိုယ်တိုင်လည်းရှာတယ်အော်ရှာတဲ့ခါမှာသူတို့ပြတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးသူတို့လည်းရှာတယ်သူလည်းလုံးဝမတွေ့ပါဘူးနဲ့မြန်မာနိုင်ငံကိုတရုတ်စစ်တပ်ကကျူးကျော်မယ်ဆိုတဲ့စကားလုံးကိုလည်းလုံးဝမတွေ့ရပါဘူးနဲ့ပြီးတော့2023ခုနှစ်နဲ့2024ခုနှစ်မှာဒါပြုလုပ်တဲ့ဒါအင်တာဗျူးတွေစသဖြင့်အစီအစဉ်မှာလည်းမတွေ့ပါဘူးနဲ့ခစ်တက်ကရေးသားထားတဲ့မီဒီယာတွေမှာဆိုရင်ဒီလိုမျိုးဒါဒီမြန်မာတရုတ်စစ်တပ်ကမြန်မာနိုင်ငံကိုကျူးကျော်မယ်ဆိုတဲ့စကားလုံးနဲ့လည်းလုံးဝမတွေ့ပါဘူးနဲ့သူတို့အဲ့လိုပြောတယ်ဗျာတလုံးမှမတွေ့ပါဘူးအဲ့တော့ဘလောက်တောင်ခင်ဗျာဘလောက်တောင်ဆိုးလဲဆိုရင်ခင်ဗျာတော်ဆိုးတယ်ဗျာခင်ဗျာခစ်တဲ့အခုကခင်ဗျာဖြစ်နေတာကဒီပြည်ပလက်ကင်တို့မီဒီယာတွေကသူတို့ကမီဒီယာတာဝန်ထမ်းနေတာမဟုတ်ဘူးမီဒီယာတာဝန်လုပ်နေတာမဟုတ်ဘူးသူတို့ရဲ့အလုပ်ကစစ်သွေးကြွအလုပ်ကိုလုပ်နေတာပြည်သူချင်းချင်းတပ်ဖြတ်ဖို့လုံဆော်ဖို့လုပ်နေတာဗျာအခုကခင်ဗျာလည်းမီဒီယာတော်ဆိုးကဒီနေရာဒီခစ်တဲ့တဲ့နဲ့တင်းနေပတ်တက်ပြီးတော့เนาะတော်တော်လေးကိုအဆင်မပြေတဲ့ပုံစံရှိပါတယ်เนาะ
အဲ့တော့ဒီသတင်းအမှန်ဟုတ်ဟုတ်တော့မကြခင်တော့တို့အလစ်နေနဲ့ပြန်ပြီးတော့ပြန်ပြောမယ်လို့တော့ကျွန်တော်ယုံကြည်တယ်ပေါ့နော်အခုဘိုးကြီးနေမျိုးစင်တော့အဆပါနော်ဒီသတင်းဖြစ်နိုင်နေဆိုပြီးသုံးတထားရှိပါရဲ့နော်သတင်းအဆဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ခင်ကြမှာကျွန်တော်တို့သတင်းတော်နဲ့ပြန်လာခဲ့ပါမယ်နော်